မမရပါလားတချင်းရရင်ဗမာဝင်းစုံဆိုလို့ရှိရင်ပေါင်းမိယူလားအအမြဲတမ်းမမရမို့အဲ့ဒါအမြဲတမ်းအမတ်တရားပြင်းနေဟောစပင်ကအမဲလေးဆိုးလာဆိုအမီဆိုးလိုက်တယ်အဲ့လိုမျိုးပြောစကားနားထောင်နေတယ်မှာပါတယ်ဟောဘယ်ရန်လေးချစ်တဲ့သူပေါ်အမြဲလို့ကိုအတွေ့တောင်းဝဲစီစင်းနဲ့တွေ့ကြုံလေးဟာမင်းပေါ့ခွဲလေးဒီလေးချင်းလေးအချစ်တဲ့ရင်းလေးခဏလောက်ယူလာကွယ်နဲ့အဲ့လိုလေလိုရိုက်လို့ရှင်ခိုင်းလို့ရန်ပြစ်တာသူကဟိုလိုလေးလက်လိုက်ပါဦးဒီလိုလေးလက်လိုက်ပါဦးမပြီးတော့ဘူးဒီလားအဲ့ဆိုငါမပြီးတော့ဘူးလားဟိုလိုလားပြီးလို့ရှိရင်အဲ့လိုပြောပါရဲမင်းသားတွေပေါ်မှာဟိုလိုလေးဖတ်ပြီးတော့ဟိုလိုလေးလက်လိုက်ပါဦးဒီလောက်ဆိုရပါပြီဟုတ်ဟုတ်သူတို့ ID တွေအကုန်လုံးကယောက်ျား ID တွေဖြစ်နေကိုကသူတို့ခေါ်ရိုက်ပြီးဆို ID တင်တဲ့ကိုကနည်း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 တော့အလေးစားပါတယ်ဘာဆိုတော့တကယ်တမ်းကိုတငယ်ချင်းဆိုရင်လည်းသူသမီးပေါ်လေအဲဒီလိုမျိုးဒီရွေးရောက်လဲရောက်တဲ့ ठी ပေါ့နော်အဲတာဝန်ယူပြီးတော့သူကိုကြီးစောင့်ရှောက်လာတော့ဟိုမိခင်တရားမျိုးတော့မြင်ရတာတွေ့ရဆိုတော့ဟိုလေးလေးလေးစားတယ်ကိုတငယ်ချင်းလည်းဖြစ်သွားတယ်ဂုံလည်းဂုံပါဘယ်လိုသူတော်တော်တွေဒူးလာမှဆိုရင်ဘာပြောလဲဘာပြောတာစိတ်ညစ်တယ်နိုင်မနိုင်တော့လွတ်ထွက်လိုက်ပြီစိတ်ကတော့စိတ်ကတော့ငါစိတ်ညစ်တယ်သူ့ကိုတယောက်တည်းဖြစ်စေချင်လားဆိုတော့တယောက်တည်းကတော့ဘယ်လိုပြောမလဲเนาะလူပြိုကြီးဆိုတာတော့အထီးတန်နေပေါ့ဒါပေမဲ့တော့လေဒီခစ်ကြီးမှာတော့လေဟိုဘယ်လိုပြောမလဲ तू ကအခုဒါ40မပြည့်သေးဘူးကွာ40ကျော်သွား40ပြည့်သွားပြီဆိုတော့သူ့ကိုမယူစေချင်မဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဒီခစ်ကြီးမှာကဟိုဘယ်လိုပြောမလဲတာသမီမွေးလာနေတာသမီတယောက်ပြုစုပြောထားရတာမလွယ်ဘူးပေါ့เนาะအရင်ခစ်တည်းနဲ့လည်းမတူတော့ဘူးဖြစ်နိုင်ရင်တော့အမှုပင်မရှိဘဲနဲ့တယောက်တည်းပဲသူ့အဖေကိုပဲလှုပ်ကြွေးပြီးတော့ပဲအဲ့လိုမျိုးနေသွားစေချင်ပါတယ်ဘာလို့ပြန်မရှိပါဘူးလောလောဆယ်အဖေနဲ့ကျွန်တော်နဲ့ဒီဟိုတိုင်းပြည်အခြေအနေရောအခုလိုအခြေအနေမျိုးတွေမှာဆိုကိုမိဘအတွက်ကိုကိုရွာဆွေမျိုးတွေအကုန်လုံးစိတ်ပူတယ်တခြားအလုပ်အဖေကျန်မာရေးပေါ့နော်အဲ့အတွက်နဲ့ပဲသုံးမှန်းနေပေါ့နော်ဒီမှာလည်းအလုပ်ရတဲ့အလုပ်လေးတွေလုပ်အဲ့လိုမျိုးတွေပေါ့ဟိုကိုမိဘနဲ့ပဲကိုအခုချိန်ရောပြုတ်ပြုတ်ရှင်းရှင်းပါပဲဟိုလိုကြီးတော့စိတ်ကူးထားတာတွေပါတော့မရှိပါဘူးဟုတ်တယ်ကျွန်တော်လုံးဝအာမကြတာတကယ်ကြီးနဲ့အိမ်တော်ပြုတော့မင်္ဂလာဆောင်ဖိတ်တယ်သူတို့အလူတွေဖဲ့ကျွန်တော်သွားတယ်ကျွန်တော်အားမကြအလုံးအားမကြဘူးကျွန်တော်လည်းအဲ့လိုစိတ်လွတ်လွတ်လပ်လပ်တယောက်တည်းနေတတ်တဲ့လူဆိုတော့အားမကြဘူးအဲတယောက်တည်းပဲအဖေနဲ့ပေါ့နှစ်ယောက်ပေါ့အဲအဲ့လိုနေပြမှာပါအဲအခုတော့မသိသေးဘူးပေါ့နော်နောက်နှစ်နှစ်သုံးနှစ်သူ40 40ကျော်သွားပြီဆိုရင်တော့သူအဲ့လိုလူမျိုးကြီးပဲဖြစ်သွားမယ်လို့တော့ထင်တယ်ပေါ့ဘာဖြစ်လို့ဆိုတော့သူကလည်းနေနေအဲ့လိုစိတ်ရှုပ်တတ်တဲ့ပုံရှိရယ်ပေါ့နော်အမသိတဲ့လောက်ပေါ့အမနောက်ွယ်မှာတော့မသိဘူးပေါ့နော်စိတ်ရှုပ်လားမရှုပ်လားကောင်မလေးတွေပေါ့အဲ့လိုမျိုးသူကစိတ်နေနေရှုပ်တတ်တယ်ပေါ့သူကဘလို့မျိုးသူကသူနေတော်မှာတိုက်ခန်းထဲမှာသူတငယ်ချင်းတွေပိုင်းနေလို့မျိုးစုနေတာပါညာသူပြောတယ်သူမနေဘူးသူကသူပတ်စံဘလောက်ပဲပေးရသူတယောက်တည်းပဲလို့တိတိတတ်တတ်နေခြင်းတဲ့ပုံစံမျိုးသူကရှိရယ်သူတိုက်ကိုကသူကအဲ့လိုမျိုးသူတယောက်တည်းလွတ်လွတ်လပ်လပ်အဲသူကသူပေါ့အေးဆေးဆေးနေတတ်တဲ့အချင်းရှိအဲ့လိုမျိုးအရင်တော့သူအပေါ်လေးပိုင်းနော်ယုံလေးပိုင်းမွေးသေးတယ်အဲ့လိုမျိုးသူအဲ့လောက်ပဲစံတာအဲ့လိုမျိုးတွေမရှိဘူးတငယ်ချင်းတယောက်နဲ့သူအိမ်နေပါလိမ့်မယ်အဲ့လိုမျိုးသူမရှိဘူးသူတိုက်ကွာသူအေးဆေးနေတတ်တယ်အဲ့ဆိုတော့အမထင်ရတော့သူလူပြိုကြီးဖြစ်လိမ့်မယ်မမရပါလေတချင်းရရင်ဗမာဝင်းစုံဆိုလို့ရှိရင်ပေါင်းမိယူလားအအမြဲတမ်းမမရမို့အဲ့ဒါအမြဲတမ်းအမတ်တရားပြင်းနေဟောစပင်ကအမဲလေးဆိုးလာဆိုအမီဆိုးလိုက်တယ်အဲ့လိုမျိုးပြောစကားနားထောင်နေတယ်မှာပါတယ်ဟောအဲ့လိုမျိုးရှိရဟုတ်တယ်ကို music video ကျွန်တော်အခုရိုက်နေတဲ့ခါကျတော့ခေါ်ရိုက်ပြတာကိုတငယ်ချင်းတွေနဲ့ကြီးပဲအလုပ်လုပ်ရတာလဲကိုအဆင်ပြေတယ်ပေါ့အဲ့လိုမျိုးပေါ့ဟုတ်မှားလည်းပဲသူနဲ့အဲ့လိုလေရိုက်လို့ရှင်ခိုင်းလို့ရန်ပြစ်တာသူကဟိုလိုလေးလက်လိုက်ပါဦးဒီလိုလေးလက်လိုက်ပါဦးမပြီးတော့ဘူးဒီလားအဲ့ဆိုငါမပြီးတော့ဘူးလားဟိုလိုလားပြီးလို့ရှိရင်အဲ့လိုပေါ့ပါတဲ့မင်းသားတွေပေါ်မှာဟိုလိုလေးဖတ်ပြီးတော့ဟိုလိုလေးလက်လိုက်ပါဦးဒီလောက်ဆိုရပါပြီဟုတ်ဟုတ်သူတို့ ID တွေအကုန်လုံးကယောက်ျား ID တွေဖြစ်နေကိုကသူတို့ခေါ်ရိုက်ပြီးဆို ID တင်နေကိုကနည်းနည်းနွဲ့နွဲ့ကိုကမနွဲ့တတ်ဘူးအမသူကဘီစီရဲ့ तू ကတော့အဲ့သူ့မှာအဲ့တခုတော်တော်ကောင်းတယ်ဒီလား तू သူကသူဆက်လိုက်တယ် edit တွေလုံးလိုက်တော်တော်လေးကိုလှပြီးတော့ထွက်လာပါတော့နော်ကိုကသူကလေနင်ဘာမှမလုပ်နဲ့ဟိုလိုလေးပဲလက်လိုက်ဒီလိုလေးပဲဟာမပြီးအောင်လက်ရတာပေါ့နော်ကိုကလည်းအဲ့လိုမျိုး तू ဟိုလိုလေးပဲဒီလိုလေးငေးလိုက်ဆိုတော့အဲ့ဒါလေးတွေက तू music video မှာ तू ဆက်လိုက်တဲ့အခါမှာတော်တော်လေးကိုလှလှလဲလှတယ်ရိုက်ချက်လေးတွေတော်တော်လှတယ်အဲ့ဒါတော့ तू လေးစားတယ်ကိုက तू အဲ့လောက်ကိုမထင်တာလား तू အဲ့လိုမျိုးတွေရှောက်ရရင်ဘာရိုက်မှန်းလည်းမသိဘူးပေါ့အဲ့တည်းမှာမလိုအပ်ပဲနဲ့ဘာတွေရိုက်ပဲအိုမှာကြတော့တော့ तू ရိုက်လိုက်တာတော့နှစ်ပေါက်စားလာတော့ညား तू အဲ့လိုရိုက်တတ်တာအဲ့လိုရိုက်တတ်တော်တော်ရိုက်တတ်တယ်ဒီလိုပါပဲတငယ်ချင်းဆိုတော့တယောက်နဲ့တယောက်နဲ့ဆိတ်ဆူလိုက်ဆက်ကောက်လိုက်အဲသူသားနဲ့ကိုသားလည်းမဟုတ်ဘူးကအများအားလုံးမျိုးကိုရေဒီ relationship တငယ်ချင်းဒီချစ်ဆိုတာလည်းခိုင်မြဲဖို့နှစ်တည်းအကြိုက်ခိုင်မြဲဖို့တော့တော်တော်နဲ့မလွယ်ဘူးလေအဲတယောက်နဲ့တယောက်နဲ့ကျွန်တော်တို့ပေါင်းလာတော့ကြာပြီဒါပေမဲ့ဟိုတိခတ်ကြတာပေါ့အဓိကတော့တိခတ်မှုနဲ့ကျွန်တော်တို့အဲရှေ့ဆက်သွားနေတယ်ပဲအခုလိုမျိုးခိုင်မြဲတဲ့တငယ်ချင်းတွေဖြစ်လာတော့နှစ်တည်းအကြိုက်ပေါ့
ตัวจ้าตู้เศร้าอ่ะเดี๋ยวคราวนี้จ้าอะไรบ่แล้วตู้ขอลาพี่รอมาลาอุ้ยส่วนลูกชิ้นกูว่าใส่ตัวเราแล้วใช่ตัวเราโอ้แม่ยังเจ้าตัวมาเบี้ยตัวออนไลน์ได้เจ้าเราตู้ที่ขันมาบ่ตู้จ้าเราลาไหนนู่นดิตัวอะไรบ่จ้าเลยลูกตัวอะไรยิ่งชิ้นนี่ลูกชิ้นอะไรมีลูกแม่ใส่ตัวก็ขอลาว่าอะไรเราไปเชียวจ้าน้าเราติดมือชิ้น